ရှိတော်အာရှဒေတာဟာ IS တွေးကြောအုပ်စုရဲ့အလွန်ကြီးမားတဲ့ချင်းချောင်းမှုတွေအပြင်စိုက်ဘာတိုက်ခိုက်မှုတွေနဲ့လည်းရင်ဆိုင်နေရတယ်လို့စင်ကာပူဝန်ကြီးချုပ်လီရှန်မလွန်ကဧပြီလ28ရက်နေ့မှာပြုလုပ်ခဲ့တဲ့အာဆီယံထိပ်သီးစုအဖွဲ့မှသတိပေးပြောကြားလိုက်ပါတယ်။လူဦးရေတန်း650ခန့်မိတင်းနေထိုင်ပြီးနိုင်ငံပေါင်း10နိုင်ငံပါဝင်တဲ့အရှိတော်အာရှဒေတာရဲ့တစိုက်တဒေတာဟာအစ္စလာမစ်စစ်တွေးကြောအန်ဒီရဲ့နဲ့ကာလကြာမြင့်စွာအလူအလဲရင်ဆိုင်ခဲ့ရတယ်လို့ IS အကြမ်းဖက်အုပ်စုထုတ်ပေါ်လာခြင်းကလည်းအစွန်ရောက်တွေနဲ့ပြန်လည်စုဖွဲ့လာတဲ့အစွန်ရောက်အုပ်စုတွေကိုအသစ်လောင်းပေးတဲ့အခြေအနေတည်းရဖြစ်လာခဲ့ပါတယ်။2016ခုနှစ်ကအင်ဒိုနီးရှားနိုင်ငံမြို့တော်ဂျာကာတာမှာဖြစ်ပွားခဲ့တဲ့တနက်ပစ်ခတ်မှုနဲ့အသေးခံဘုံးခွဲတိုက်ခိုက်မှုတွေဟာဒေတာတွေမှာ IS အဖွဲ့ကထုတ်ပေါ်ဝန်ခံခဲ့တဲ့ပထမဆုံးတိုက်ခိုက်မှုတွေဖြစ်လာခဲ့တယ်လို့ပြီးခဲ့တဲ့နှစ်ကလည်း IS တစ္ဆာကန်တိုက်ခိုက်သမားတွေဟာဖိလစ်ပိုင်နိုင်ငံမာရာရီမြို့ကိုစီးနင်းတိုက်ခိုက်မှုတွေပြုလုပ်ခဲ့တာကြောင့်တလားကြာတိုက်ပွဲဖြစ်ပွားခဲ့ပြီးလူရနဲ့ချီကသေဆုံးခဲ့တယ်လို့သိရပါတယ်။ဒါအပြင်စီးပွားရေးဖွံ့ဖြိုးမှုအကောင်လာပြီးနိုင်စင်လူနေမှုဘဝမှာ Digital နည်းပညာသုံးဆွဲသူဦးရေတိုးပွားလာတဲ့အရှိတောင်အာရှဒေတာဟာဆာဗာတိုက်ခိုက်သူတွေရဲ့ပြင်းမှတ်ဖြစ်လာနိုင်နေဆိုတဲ့စိုးရိမ်မှုတွေမြင့်တက်လာခဲ့တာလည်းဖြစ်ပါတယ်။စင်ကာပူနိုင်ငံမှာပြုလုပ်ခဲ့တဲ့အရှိတောင်အာရှနိုင်ငံများအဖွဲ့အစည်းအာဆီယံထိပ်သီးစည်းဝေးအဖွဲ့မှာစင်ကာပူဝန်ကြီးချုပ်လီရှန်လွန်က IS တွေဟာအီရန်နဲ့ဆီးရီးယားနိုင်ငံတို့မှာအရေးနှိပ်ခဲ့ပေမယ့်အာဆီယံဒေတာကိုဆက်လက်ချင်းချောင်းနေဆဲဖြစ်ကြောင်းနဲ့ Digital Snake ကူးပြောင်းရေးအစီအစဉ်ကြောင့်နိုင်ငံတွေဟာဆာဗာတိုက်ခိုက်မှုတွေကိုရဆိုင်ရမှာပုံမအားနဲ့လာနိုင်တယ်လို့သတိပေးပြောဆိုခဲ့ပါတယ်။ဆက်လက်ပြီးအရှိတောင်အာရှဒေတာဟာငင်းချမ်းစွာတရှိနေပေမယ့်အဲ့ဒီချင်းချောင်းမှုတွေကအလွန်ကြီးမားကြောင်းနဲ့တမန်ရိုးကျချင်းချောင်းမှုတွေနဲ့တမန်ရိုးကျမဟုတ်တဲ့အကြမ်းဖက်မှုနဲ့ဆိုင်ဘာတိုက်ခိုက်မှုတွေလို့ချင်းချောင်းမှုတွေကိုကြံ့ကြံ့ခံနိုင်စွဲရှိရမှာဖြစ်တယ်လို့လည်းဒီကဆက်လက်ပြောပါတယ်။အဲ့ဒီတရားဝင်ထိပ်သီးစည်းဝေးမတိုင်မီဧပြီလ28ရက်နေ့ကပြုလုပ်ခဲ့တဲ့အလုပ်သဘောညစာစာဝယ်မှာတော့အာဆီယံခေါင်းဆောင်တွေဟာစိုက်ဘာလုံခြုံရေးအတွက်ပေါင်းစပ်ညီနိုင်မှုတွေတိုးမြှင့်လှုပ်ဆောင်သွားဖို့သဘောတူညီခဲ့တယ်လို့သိရပါဗျ။ဒေတာရင်းရှိပို့ကုန်မောင်းနဲ့အားနဲ့လဲပတ်နေတဲ့စီးပွားရေးလုပ်ငန်းအများအပြားကိုဖြစ်ထွန်းအောင်မြင်စေခဲ့တဲ့လွတ်လပ်ပွင့်လင်းတဲ့ကမ္ဘာကုန်သွယ်ရေးစနစ်ဟာအဓိကစီးပွားရေးနယ်ပယ်တွေမှာရှိနေတဲ့ကုစုစီးပွားကာကွယ်မူဝါဒကြောင့်ချိန်ချောက်မှုတွေနဲ့ပုံပုံရင်ဆိုင်နေရပြီဖြစ်တယ်လို့လည်းလေးရသတိပေးခဲ့ပါဗျ။ဒီကကုန်သွယ်ရေးဆိုင်ရာကိုကျိုးစည်းဝါးကာကွယ်မူဝါဒထွန်းကားလာမှုကိုတုံ့ပြန်နိုင်တဲ့အဖြေကတော့အာဆီယံအဖွဲ့ဝင်နိုင်ငံတွေအနေနဲ့စည်းဝါးရေးခန္ဓာမှာပုံမနှက်ဆိုင်စွာပေါင်းစည်းလှုပ်ဆောင်မှုနဲ့အခြားခန္ဓာတွေမှာလည်းပူးပေါင်းဆောင်ရွက်မှုတွေတိုးမြင့်သွားဖို့ပဲဖြစ်ကြောင်းပြောကြားခဲ့တယ်လို့သိရပါတယ်။အာဆီယံအဖွဲ့ဒီမှာဘရူနိုင်း၊ကမ္ဘောဒီးယား၊အင်ဒိုနီးရှား၊လာအိုမလေးရှား၊မြန်မာ၊ဖိလစ်ပိုင်၊စင်ကာပူ၊ထိုင်းနဲ့ဗီယက်နမ်အစရှိတဲ့နိုင်ငံပေါင်း10နိုင်ငံပါဝင်တယ်လို့လည်းသိရပါတယ်။